လိန်ရဲတဲ့သူဟာမလုံရဲတဲ့အကုသို့မရှိဘူးတဲ့ကဲတကမိုးကြော်ပါရက်လဲလိန်ရဲတဲ့လူကမလုံရဲတဲ့အကုသို့မရှိပါဗျာအဲ့ဒါဘုရားဟောထားတာနော်ဒါပြောမယ်လိန်ရဲတဲ့သူဟာလောကမှာလိန်ရဲတဲ့သူဟာမလုံရဲတာမရှိဘူးမလုံရဲတဲ့အကုသို့မရှိဘူးနတ္တိပပအကာရိယံ ਨੇ ပါဠိလိုကပါဠိလိုရှောက်မှာဆိုလို့သူကသူ့ရဲ့ကထာအပြည့်ကတော့သူကဘာလဲဆိုရင်လောကမှာတခုတည်းသောအမှန်တစ္ဆာတရားကိုကျော်လွန်သွားသောဆိုလိုတာကတစ္ဆာတရားဆိုတာဂရုမစိုက်တော့ဘူးထုတ်ပလိုက်တာသူ့ရဲ့ကောင်းနေရသူတို့ကောင်းနေကျင်သုံးနေတဲ့တစ္ဆာတရားကိုကျော်လွန်ရဲသွားသောတစ္ဆာတရားဂရုမထားတော့သောတစ္ဆာတရားဆိုတာသူ့အဘိဓာန်ထဲမှာမရှိတော့သောနော်ဝိတ္တနာပရလောကတာနောင်ဘဝကောင်းကျိုးတွေဘလို့ကောင်းကျိုးဆိုးပြစ်တယ်ဘလို့ဖြစ်မယ်လဲဆိုတာထဲ့မစင်းစားတော့သောနော်မုတဝရတ္တဇန္တုနောလိန်ပြောင်းလိန်ပြောတဲ့ပုဂ္ဂိုလ်မျိုးဟာနော်ပြောင်းလိန်ပြောရတဲ့ပုဂ္ဂိုလ်မျိုးဟာနတ္တိပပအာကာရိယံနဲ့အဲ့ဒီလိုလူမျိုးဟာမလုံရဲတာမရှိဘူးတဲ့အာကုသို့အာကုသို့နတ္တိပပအာကာရိယံမလုံရဲတဲ့အာကုသို့မရှိဘူးတဲ့နော်တစ္ဆာတရားကိုဂယုမထားတော့သောပြစ်ပယ်ထားသောနောက်ဘဝကိုထက်မတွေ့တော့သောပြောင်းလိန်ရဲသောပုဂ္ဂိုလ်မျိုးသည်မလုံရဲတဲ့အာကုသို့မရှိဘူးတဲ့နော်မလုံရဲတဲ့အာကုသို့မရှိဘူးတဲ့အဲ့ဒါတော့လေလိန်နာတွေတွေ့နေရတဲ့ခါကျတော့ဟိုးကကဘာဥအစာတော့ငါလဲစေတ္တရာတိုင်ဆိုတာရှိတယ်စေတ္တရာတိုင်ဇေဖျားဇေဒီပြောတဲ့ဇေစကလုံးနဲ့တူတယ်စေတ္တရာတိုင်မှာသူဘယင်အုပ်ချုပ်တဲ့ဘယင်ကတော့ဥပဝရလို့ခေါ်တယ်ဒါပေမဲ့သူ့ကိုစေတ္တရာတိုင်အုပ်ချုပ်တော့စေတ္တရာမင်းလို့ပဲဒါလိုပဲအခေါ်များတာပေါ့လေစေတ္တရာမင်းဆိုကြပါစို့စေတ္တရာတိုင်းကိုအုပ်ချုပ်တဲ့စေတ္တရာနိုင်ငံအုပ်ချုပ်တဲ့စေတ္တရာမင်းပေါ့သူကတက္ကသိုလ်မှာပညာသင်ကြတဲ့ခါကျတော့သူ့နိုင်ငံမှာကျန်ရခဲ့တဲ့ပရောဟိတ်ကြီးရဲ့ညီနဲ့တက္ကသိုလ်မှာအတူတူပညာသင်ကြသူကအကုန်လုံး same batch တွေဖြစ်နေတော့အတူတူပြီးတော့တိုင်းပြည်ပြန်လာဒါတော့သူကဘယင်သားကိုသူကဘယင်သားဆိုတော့ငါဘယင်ဖြစ်ရင်မင်းကိုငါပရောဟိတ်ခတ်မယ်တဲ့နော် advisor ခတ်မယ် advisor နော်ပရောဟိတ်ဆိုတာဘယင် advisorဒါတော့ဘင်းအကြံပေးအဲ့တော့တိုင်းပြည်ကိုသူ့ဖေတည်ပြီးတော့ညောင်းထဲလောက်တာဘင်းဖြစ်ကြတဲ့ခါကျတော့သူ့ရဲ့အဖေလက်ထက်မှာရှိတယ်ပရောဟိတ်ကြီးကသူ့ရဲ့အဲ့ဒီအခုနသူနဲ့တန်ငယ်ချင်းကအဲ့ဒီပရောပထမသူ့အဖေလက်ထက်ကပရောဟိတ်ကြီးညီညီဆိုတော့ညီနဲ့သူနဲ့ခင်တယ်ဒါတော့မင်းပရောဟိတ်ယာရုရအောင်ငါမင်းကိုလုပ်ပေးမယ်လို့ပြောတာသူ့တန်ငယ်ချင်းမကြောက်အဲ့တော့ပြောတဲ့ခါကျတော့သူဖေသေးပြီးနောက်ပိုင်းသူနိုင်ရတဲ့အခါဘယင်ဖြစ်တဲ့အခါကျတော့ဟိုပရောဟိတ်ကြီးကသူ့ဖေလက်တဲ့ကပရောဟိတ်ကြီးအသက်လက်ကြီးပြီဆိုတော့သူ့ရဲ့သားကြီးကိုပရောဟိတ်ယာရုလွှဲပြီးတော့သူကတောက်ထွက်ပြီးရသက်ဝတ်သွားတာရသက်ဝတ်တော့ဒီယာရုကသူကမပေးလဲရတော့ဘူးဖေကသားလွှဲသွားလို့အဲ့တော့အဲ့ဒါနဲ့သူကလည်းဂရိယာပေးထားပြီးပြီအဲ့တော့ဘလို့လဲပေါ့အားမဲမပူပါနဲ့ငါရအောင်လုပ်ပေးမယ်ဘာလို့လုပ်မှလဲငါမင်းကိုတဲ့မင်းတို့ညီကိုနှစ်ယောက်မှာမင်းအကိုကညီမင်းကအကိုဆိုတော့ငါလိန်ပေးမယ်တဲ့အဲ့တော့ကဘာဥမှာလိန်တယ်ဆိုတော့မူသားစကားဟာစကားတောင်မရှိသေးဘူးလိန်တယ်ဆိုတာတိကိုမသိတာမူသားဝါရဆိုတာတိကိုမသိဘူးဟာလိန်တယ်ဆိုတာဘာလဲဆိုဟာလိန်တယ်ဆိုတော့ငါမုန်းတောင်ပြောလိုက်တာပေါ့တဲ့နော်အဲ့တော့ဟာဆိုလို့ရှိရင်တဲ့အဲအရှင်မင်းကြီးကတဲ့အဲဘယ်တော့လိန်ပါလဲအဒီကနေပြီးတော့ခုနှစ်ရက်မြောက်တင်းနေကြငါလိန်ပေးမယ်နော်တိုင်းပြည်လူတို့နေဘိုလ်စုပြီးတော့ဘိုလ်တို့နေလူတွေစုပြီးတော့မှငါအများသူငါရှင်းမှလိန်ပေးမယ်လို့ပြောတာအာတဲ့ရှင်မင်းကြီးတဲ့ရမှာမဟုတ်ဘူးနော်တဲ့သူ့ကိုကအခုရေသေးကြီးနော်တကောကလည်းကြီးတယ်အဲတခုခုဖြစ်လို့ရှင်ရှင်မင်းကြီးကလိန်မယ်ဆိုတာတွေကနော်အကုန်လုံးပြန်နောက်ဆုတ်သွားမှာနော်အာတဲ့ငါမင်းကိုရအောင်လိန်ပေးမယ်တဲ့အဲ့ဒီဘယင်ကလည်းနော်သူကသူ့မှာလည်းတကောလေးမျိုးရှိတယ်ကောင်းကင်မှာပြန်နိုင်တယ်เนาะကောင်းကင်မှာပြန်နိုင်တယ်ပြီးတော့မှသူ့မှာအဆောင်တတ်သား၄ယောက်ရှိတယ်ကိုရံတော်တတ်သားနတ်တတ်သားလူမဘူးနတ်ပြီးတော့မှသူ့ကရွန်းကကြာညွန်းကြာအညိုနတ်သင်းတယ်ကြာအနတ်သင်းတယ်ခန္ဓာကိုယ်ကစံတကူးလို့မွေးတယ်ဘယ်နှမျိုးလဲ၄မျိုးပါဗျာ၄မျိုးကောင်းကင်မှာပြန်နိုင်တယ်เนาะနတ်သားအဆောင်၄ယောက်ရှိတယ်ပါဇက်ထဲကကြာညွန်းနတ်သင်းတယ်ခန္ဓာကိုယ်ကနော်ဒီနန္ဒာအနနော်အမွေးတယ်အဲ့တော့အဲသူ့ရဲ့အကိုရေသေးကြီးကတကိုးကြည့်တယ်တဲ့အဲ့ဒါတော့အဲ့ဒါတွေပျောက်သွားမယ်ဆုံးရှုံးသွားမယ်မြေမြူသွားမယ်လို့ပြောလို့ရှိရင်အဲ့ဒါတွေလှုပ်လို့ရှိရင်အဲ့ဒါလိုမြေမြူတတ်တယ်လို့ပြောရင်တဲ့ရှင်မင်းကြီးက
အမှန်ကတော့အရှင်မင်းကြီးရှိတဲ့တကူလည်းမပြောက်ပါဘူးတဲ့မြေဆိုတာမြို့တယ်ဆိုတာလည်းမဟုတ်ပါဘူးအရှင်မင်းကြီးသာထင်လို့ဖြစ်ချင်းဖြစ်သွားမယ်တကယ်တော့မဟုတ်ပါဘူးတဲ့အဲ့ဒါတော့အဲဒီအဲ့ဒါတကယ်မဟုတ်တာကိုအဲ့ဒီချင်းကျန်အရှင်မင်းကြီးကလည်းအဟုတ်လို့ထင်သွားတတ်တယ်ဟုတ်လို့ထင်သွားရင်ကြောက်ပြီးတော့မှကိုယ်စကားပြန်ရုပ်သိမ်းသွားရင်ရမှာမဟုတ်ဘူးဆိုတာဟာမပူနဲ့ငါလိမ့်မယ်အဲ့ဒါတော့အတိုင်းပြေကျင်ညာပြီးတော့မှတခါတဲ့ဘိုးတို့နဲ့လူစုပြီးတော့မှနော်လဲလိုက်တာအဲ့ဒီခေတုန်းကပြောမနေနဲ့ဒီနေ့ခေဆိုလို့ချင်းဘလုံးပွဲကြည့်သလိုပဲအင်္ဂါလူတွေကမူတာဝါဒမသိလို့အဝေးကြီးရနေသူများတိုင်းပြည်တွေတောင်လာပြီးတော့ဖြာတွေကလထိုင်နေနော်ဘာခေါမလဲထိုင်သေးသေးချာချာထိုင်ကြည့်အောင်လို့နော်ဖြာတွေကလထိုင်နေတန်းရတွေဆွဲပြီးတော့မှကိုသေးချာကြည့်မှာအကုန်လာကြည့်ကြစုနေတာကြိတ်ကြိတ်တိုးပဲတဲ့အဲ့တော့အဲ့ဒီလိန်ပွဲကြီးမှာဒါကရေသေးကြီးကညီနော်သူ့ရဲ့တကယ်ချင်းအဲသူရဲ့တင်ငယ်ချင်းကသူကောရကံဗလတဲ့နော်ကောရကံဗလဟုတ်တယ်ကောရကံဗလသူကအကိုပေါ့လေဒါမှရာထူးရမှာ哦လိမ့်မယ်ဆိုတော့အဲ့ဒါကိုသူကနော်လိမ့်မယ်ဆိုတော့ရေသေးကြီးကတစ်တစ်ပြန်ရောက်လာတယ်နော်တော်ရရနေပြီးတော့ဇာနစ်ပြန်ရောက်လာဒါတော့အရှင်မင်းကြီးကအကိုကိုညီညီကိုအကိုလို့ပြောမယ်ဆိုတော့ဟုတ်ပါသလားဆိုတော့ဟုတ်ပါတယ်ဒါတော့အဲ့ဒါသတိပေးတဲ့အရှင်မင်းကြီးအဲ့ဒါလို့မလုပ်နဲ့အဲ့ဒါလို့လေလုပ်တယ်ဆိုလို့ရှိရင်နော်မိမိရဲ့ဩဇာအာဏာတွေဟိုရင်လောက်ပြီးတော့တကိုးလည်းဆုံးရှုံးရတယ်နော်မိမိပေါ်မှာတစ္ဆာအဲဟိုရင်နေပေါ့တစ်လူတွေကမိမိပေါ်မှာထင်သေးသွားတယ်တဲ့ဂုံတွေကြတယ်တဲ့ညှို့ရတယ်အေးနောက်ပြီးတော့မှအခြားသောပုဂ္ဂိုလ်တွေလည်းကိုယ်မလေးစားရဘူးသေပြီးလို့ချင်းလည်းအပေကြရတယ်ဆိုတော့အပေကြအပေတောင်းမှတော့အယူအဝီးစီးကြမယ်လို့ပြောတာအဝီးစီးကြမယ်လို့ပြောတော့နည်းနည်းလေးတော့သူဖြားသွားတယ်မဆက်ကောရဗျာမကောရဘလို့လည်းလဲဆိုအဲ့ဒါကြောင့်အရှင်မင်းကြီးပြောတော့မဟုတ်လားအခုစတော့မစသေးဘူးအဝီစီလို့ကြားလိုက်တာနဲ့ဟိုမှာသူကစပင်းလေးထောင်သွားတယ်လေခြေသေးမွေးကြီးနဲ့ထောင်သွားတယ်ကြောက်သွားတာအဲ့ဒါတော့တကယ်တော့မဟုတ်ဘူးတဲ့အရှင်မင်းကြီးရဲ့တကိုးဆိုတာလည်းမပြောင်းနိုင်ဘူးเนาะငရဲဆိုတာလည်းမကြနိုင်ဘူးမြေဆိုတာလည်းမညှို့နိုင်ဘူးဆိုတော့အတ္တတိပြန်ကောင်းသွားတာเนาะအဲ့ကြောင့်လိန်တဲ့လူတွေနောက်ကမြှောက်ပေးတဲ့လူရှိတယ်မှတ်လားเนาะလိန်နေတဲ့လူတွေနောက်ကမြှောက်ပေးနေတဲ့လူရှိတယ်အားပေးနေတာအချာလို့ကျွန်တော်ရှိတယ်ဒီလိုနောက်ကမြောက်ပြီးတော့ဟာဒါတော့ तू อ่ะခြောက်တော့တာဗောเนาะဒါတော့ဒီအခုပရောဟိတ်ကြီးရသေးဝတ်သွားတဲ့ပရောဟိတ်ကြီးอ่ะအညီအခုကောရကံပလကအကို तू อ่ะဒီလိုစတော့တာကိုဟောသတိပေးတယ်ရှင်မင်းကြီးအဲ့ဒီလိုမျိုးပြောလို့ရှိရင်เนาะတကိုးတွေလည်းပျောက်သွားတတ်တယ်เนาะတကိုးတွေလည်းပျောက်သွားတတ်တယ်မိမိမှာယာပြီးသားအာနာတွေလည်းပျောက်သွားတတ်တယ်ဆိုတော့ပထမအကြိမ်လင်ကလေးရတယ်လို့သူ့ရဲ့ကိုဆောင်တဲ့ကိုရန်တော်ဆောင်တဲ့ကစိတ်ဆိုးပြီးတော့လက်နဲ့တွေကိုပြစ်ချပြီးတော့သူပျောက်သွားပြီမရှိတော့ဘူး။ကောင်းကင်လည်းအဲ့ဒါမပြောင်းနိုင်ဘူး तू ကမသိဘူး။ဒုစကလည်းကြာညွန်းတာမသိတော့ဘဲနဲ့ဘယ်ဥပုပ်နဲ့ထွက်လာတယ်။ဘယ်ဥပုပ်ဘလောက်နံလို့တော့မသိဘူးစဉ်းစားတာကြီးဟလား။ခန္ဓာကိုယ်ကလည်းပဲနတ်ဖြူနဲ့မထွက်တော့ဘဲနဲ့နော်စံတကူအနံ့မထွက်တော့ဘဲနဲ့မစင်နဲ့နေထွက်တယ်ဆိုပဲ။အဲ့ဒါစတခါပဲလည်ရသေးတယ်။အဲ့တော့ရသေးကြီးကပထမတစ်ခါပြီးတော့ဒုတိယတစ်ချိန်သတိပေးတယ်ရှင်မင်းကြီးနော်ဒါတွေကမိမိဟိုရမဟိုဘာခေါ်မလဲပြန်ပြီးတော့ဖြေလိုက်လို့ရှိရင်မဟုတ်ပါဘူးလို့ဖြေလိုက်လို့ရှိရင်နော်ဒါပြန်ရနိုင်တယ်တို့ဘယ်ဆိုလို့ရှိရင်အဲ့ဒါတွေအကုန်လုံးအများအားဆုံးရှုံးတော့မယ်နော်အဲ့တော့ဟိုရှင်မင်းကြီးမှန်တဲ့အတိုင်းပြောပါဆိုတော့အာမရဘူးသူကလည်းစပြီးသားဆိုတော့နော်နော်အမအမဟုတ်ဘူးတဲ့ရှင်ရည်သေးကြီးကညီကောရကံမလကအကိုဒုတိယလည်းလို့ရောအဲ့မှာမြေကမြို့တာနော်ချင်းမစ်စီလောက်ရောက်သွားတယ်ချစ်ချစ်ချင်းမင်းကြီးလောက်ရောက်တော့နည်းနည်းလေးတော့မျိုးလုံးကနည်းနည်းလေးဟိုရင်ဖြစ်သွားတယ်နောက်လှည့်ကြည့်သူ့တငယ်ချင်းအာရှင်မင်းကြီးထင်တာစိုးစောကပြောတာပဲမြေကတကယ်မျိုးတာမဟုတ်ဘူးထင်နေတာ तू ကတကိုးနဲ့လှုပ်နေတာတကယ်မမျိုးဘူးရှင်မင်းကြီးဒါကြောင့်မလို့ရှင်မင်းကြီးနောက်မဆုံနေဆိုအာဟုတ်တယ်ငါထင်နေတာတကယ်မျိုးတာမဟုတ်ဘူးမျိုးနေတာအဲ့ဒါမျိုးရမတင်တော့ရှေ့ကိုဆစ်ပြီးတော့သွားတယ်တခါမျိုးလိုက်သတိပေးလိုက်ရှင်မင်းကြီးမပြောပါနဲ့ဖြစ်လျာဘွာတိုင်းမှာမွေလို့ရှာနှခွနဲ့ဖြစ်တတ်တယ်နော်အာထပ်ပြောဒူးစေရောက်လာပြီရှင်မင်းကြီးပြန်ရုပ်သိမ်းမှာမိပါသေးတယ်ဖြစ်လျာဘွာမှာနော်ပါဇက်ကအမိုးနန်းနဲ့ထွက်တတ်တယ်စကားမပြီးဘူးသွားမညည်းဘူးဆွန့်အားတဲ့ပုံကိုယ်ဖြစ်တတ်တယ်ရှင်မင်းကြီးအမှန်တိုင်းပြောပါမိပါသေးတယ်ဆိုတာမရဘူးတော့လေရှေ့ပဲတို့တယ်ငါလင်ငါတို့ဘုကိုရောက်ရောက်ပေါ့ဟုတ်လားနောက်ထပ်ပြန်ပြီးတော့ပြောသတိပေးနော်အားရှင်မင်းကြီးအဲ့ဒီလိုတွေဖြစ်မယ်ဆိုလို့ရှိရင်ဖြစ်လျာဘွားတိုင်းမှာသားသမီးတွေမရတတ်ဘူးเนาะသားသမီးကိုလိုချင်သားသမီးတွေနာမရတတ်ဘူးမိပါသေးတယ်ပြန်ပြီးတော့မှရုပ်သိမ်းမှာဟာသူကမရဘူးရှင်မင်းကြီးเนาะရှေ့ကိုတိုးတာနောက်ဘလောက်ရောက်လဲဒီဘက်ရောက်เนาะဒီအဲ့ချက်နှားရောက်ပြီအဲ့ဘူး chest ကိုရောက်ပြီနောက်ဆုံးတစ်ချိန်ပြေးတယ်ရှင်မင်းကြီးเนา
လိမ်ဆက်ပြီးတော့လိမ်မယ်ဆိုလို့ရှိရင်မြေကနောက်ဆုံးတခါတည်းမျိုးတော့မှာဖြစ်လျာဘဝမှာကလည်းပဲသာသမီရခဲ့တယ်ဆိုရင်တော့မှာပဲကိုယ့်ရဲ့ဩဇာမညောင်းဘူးမိဘတွေစိတ်ဆင်းရဲတဲ့သာသမီမျိုးမိဘကိုဒုက္ခပေးမဲ့သာသမီမျိုးပဲရမှာဆိုတော့အားမဟုတ်ဘူးတဲ့ရှင်ဟိုတင်းကပဲလို့ဆိုပြောလဲပြောအဲ့ဒါနောက်ဆုံးတစ်ချိန်လဲပြောပြီးတော့တခါတည်းမြေမျိုးသွားတာပြောင်းလိမ့်တာပြောင်းလိမ့်တာနော်ရှင်နာကိုမှအဲ့ဒါအဲ့ဒီခေတ်ကကပ္ပဥစ္စာဆိုတော့နော်ဟောမုသာဝါဒတဲ့မကြဘူးကြလို့မကြဘူးကြလို့ကိုဒီပြင်တိုင်းပြည်တွေကကိုအခုနပြောသလိုရေထားတယ်နဲ့လာကြည့်ကြတခါနော်အဲ့ဒါဦးဇင်းစဉ်းစားကြည့်တယ်ဩလို့အဲ့ဒါလို့များတာမြေအဲလိန်တဲ့သူတဲ့နာမြေမျိုးမှဆိုရင်ဒီနေ့မြေကြီးကတခါတည်းခယူကြီးရင်ကွက်သလိုအမြဲတမ်းဖျဲထားရတော့မှာပဲဒါမှပဲဖြစ်တော့မှာဘာဖြစ်လို့လဲဆိုတော့လူတွေကလိန်အဲ့ဒီတက်မှာလိန်နေတက်မှာတိုင်းပြည်ကောင်းဆောင်တိုင်းပြည်အုပ်ချုပ်တဲ့လူတွေလိန်တာအဆိုးဆုံးပဲနော်တိုင်းပြည်ကောင်းဆောင်တဲ့အုပ်ချုပ်တဲ့လူတွေလိန်တာအဆိုးဆုံးဒုတိယပညာရှင်လိန်တာအဆိုးဆုံးဒုတိယကပညာရှင်နော်ဒါတော့အဲ့ဒီပုံကိုယ်တွေလိန်ပြီဆိုလို့ရှိရင်လောကကြီးကိုနော်လောကကြီးကိုသူကသူတို့ဖြစ်ချင်တာကိုနော်ဖြစ်အောင်လုပ်တာကြည့်ဖြစ်ချင်တော့အမှန်ကိုမမှန်တဲ့ဘက်ကလိန်ပေးရတယ်နော်နာနာလိန်ပေးရတယ်လိန်မှန်မြန်လူကယုံတယ်အဲ့တော့အဲ့ဒီတော့လိန်နာတွေကကြာလာတော့အလိန် generation တွေပြောင်းသွားတဲ့ခါမှာအလိန်တွေဇက်တဲ့ဇက်တဲ့ဖြစ်တော့ now generation တွေအဲ့ဒီလိန်နာကြီးကဟုတ်တယ်လို့ထင်သွားတာအဲ့ဒါကြောင့်လောကကိုလှည့်စားတတ်သူတဲ့လောကကိုအမှန်တရားကနေလှည့်စားတတ်လို့အမတန်အပြစ်ကြီးတယ်အဲ့ဒါတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်များလိန်ရယ်ပြီးတော့ပညာရှင်များယဟန်တန်ဃာများတူတူပဲဘာဖြစ်လို့ဆိုတော့တိုင်းပြည်ရဲ့ပညာရှင်ကတိုင်းပြည်ရဲ့မျက်လုံးတိုင်းပြည်မျိုးလုံးဖြစ်တဲ့အတွက်ဖောက်ပြန်တာတွေကိုတိုင်းပြည်ကိုလိန်ရင်နောက်လူတွေကအဲ့ဒါသူပြောတာကြီးရဲ့ပညာရှင်ကြီးဆိုတော့လိုက်ပြီးတော့လုပ်ရင်လောကပစ္စည်းတတ်တယ်တဲ့လောကပစ္စည်းတတ်တယ်နော်ဒါတော့ယေရှုဘုရားအဲ့ဒါကိုဘယ်မှာပြောဘူးတယ်လဲဆိုရင်စိန်စမာနမြင်မျိုးတဲ့အခါတုန်းကတခါပြောဘူးတယ်နော်ယေရှုဘုရားဝါ20မှာဘုရားပွင့်ကလေးကတည်းလို့ဘုရားနဲ့ခက်ပြိုင်ဘုရားမတိုင်ခင်ရှိတဲ့ဒိဋ္ဌိတွေကဘုရားကတကိုးကြည့်တဲ့ခါကျတော့ရှိသမျှမင်းတိသေးကြွယ်ကုန်တဲ့ပွဲစားအစိုးရအရာသူအကုန်လောကနာမည်ကြီးတဲ့ပုဂ္ဂိုလ်မှန်တဲ့မြတ်စွာဘုရားကြီးအကုန်လုံးဥတိုက်ပြီးတော့ရောက်လာဥတိုက်ပြီးတော့ရောက်လာတော့ဒီဒိဋ္ဌိဆရာကြီးတွေမှာငိုကုန်းကရှိနေတဲ့ကိုယ်ကွယ်နေတဲ့ဘေးရင်တဲ့တိသေးတဲ့ကြွယ်တဲ့အမတ်တွေတော့စစ်သူကြီးတွေအဲ့ဒါတွေအကုန်လုံးသူ့ကိုစွန့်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 ပြီးတော့မှဘုရားရှိရောက်ကုန်တာဒါတော့နောက်ဆုံးဘလောက်တိဖြစ်လဲဆိုသူတို့စားရမယ်တောက်ရမယ်နေရမယ်ထိုင်ရမယ်အဲ့လိုတွေဖြစ်လာတယ်ထောက်ပံ့မဲ့သူမရှိတော့ဘူးsupporter မရှိတော့ဘူးမရှိတော့မြတ်စွာဘုရားဝါ20မှာသူတို့တော်တော်ဒုက္ခရောက်နေပြီเนาะတော်အကြီးကြီးဒုက္ခရောက်နေအဲ့တော့သူတို့မီတင်ထိုင်ကြတဲ့အဲ့ဒီတိတိဆိုင်မီတင်ထိုင်တဲ့ခါကျတော့เนาะဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့ဤတွေကြံကြဖန်ကြတော့နောက်ဆုံးငါတို့မြတ်စွာဘုရားကိုဂုံတရင်ညှို့အောင်เนาะတခါတည်းနဲ့အလဲထုတ်နိုင်မဲ့ဘွဲရတော့မိမနဲ့ဆွဆွခြင်းပဲတဲ့เนาะဆွဆွတာလိန်တာတော့ဒါလဲရမယ်လုံငန်းအဲ့တော့မိမနဲ့ဆွဆွခြင်းဆိုတော့သူတို့မှာစေစမာနဆိုအမှန်တန်ချောတာအမှန်တန်ချောတော့အဲနောက်မီဒီယာဆုံးဖြတ်ခြင်းနဲ့စေစမာနကိုငါတို့ဒဇာကန်သုံးရမယ်ဆိုပြီးတော့เนาะအဲ့တော့စေစမာနလာတဲ့အခါကျတော့သူ့ကိုဘယ်သူမှမခေါ်ဒီတိုင်းပဲဥပေက္ခရှူထားတယ်။ဟာဆရာကြီးတို့ပေါ့နော်အရှင်ကြီးတို့ဒီပြီတော့ချက်ချဖခင်ကျွန်တော်မျိုးအဲ့လိုတော့မလုပ်ပါနဲ့အပြစ်ရှင်လည်းပြောပါဒန်ဆောင်လည်းဆောင်ပါမယ်เนาะဆိုတော့နေမသိဘူးလားတဲ့ဘာလို့ဆိုတော့ငါတို့တို့ရေးတဲ့အခုဂေါရမပွင့်လာကြတဲ့တည်းလို့စားရမယ်သွားမယ်ဒုက္ခတွေရောက်နေတာအခုဆိုရင်เนาะဘွဲပြကြနေပြီ။ဒါတော့နင်းဆရာကြီးတွေအဲ့လိုဖြစ်တာနင်းမသိဘူးလားဆိုတော့သိပါတယ်တဲ့သိရင်မလုပ်နိုင်လဲဆိုဘယ်လိုလုပ်ပေးရမှာလဲဆိုတော့ဂေါရမကိုစောက်ရှစ်ခွဲရမယ်တဲ့ကိုင်တဲ့တဲ့ပြောရင်ဒါပဲအဲ့လိုပြောတာနော်အရှစ်ခွဲရမယ်တဲ့တော့ဘယ်လိုလဲဆိုတော့လူထဲမှာခွဲရမှာတဲ့အဲ့ဒါနဲ့အကြံစီကအလုံးသိကြပြီးတဲ့အတိုင်းနော်ဒါတော့ဘာလဲဆိုရင် तू ကဒီသူ့ရဲ့ plan က master plan ချထားတာနော် master plan ဆိုတာအမတန်မှလျှို့ဝှက်တဲ့ဟာနော်သူ့ရဲ့လုပ်ငန်းကိုဟိုရင်စပေးလိုက်တော့ဒီလိုလုပ်ဆိုတာခြာပေးလိုက်တဲ့ခါကျတော့နော်စေစမားနဲ့လည်းပြန်ပြောတယ်နော်အကုံတော်ပြောစရာမလိုဟာတဲ့ဆရာကြီးတို့မပူနဲ့တဲ့မိန်းမတို့မာယာဖျားတိပြီးတော့ကြွန့်ကျင်ပါတယ်တဲ့ဒါဒီအကုံလုံးပြီးစီအောင်လုပ်ပေးပါမယ်ဆိုပြီးတော့မှနော်လှုပ်တာလေညနေဘက်မြို့ရဲဒဂရကမတွေကနော်ဖျားကြောင်တရားနာပြန်လာလို့ထွက်တဲ့အချိန်မောင်းလို့ထွက်တဲ့အချိန်သူကကြောင်းထဲဝင်သွားပန်းလေးကင်ပြီးတော့နော်ပြီးတော့ရှင်ကြောင်းပတ်ချလဲပြီးတော့ဟိုကြောင်းရဲ့အရှိဘက်ကဟိုဘက်ကအပေါက်ကထွက်ပြီးတော့တိတ်တိကြောင်းမှသွားအိတ်မနစ်ထဆုံးပိုးတဲ့ချင်းအာယုံတက်လို့ဆုံးပိုးတဲ့ချင်းမျိုးရဲလူတွေလာတဲ့ချင်းကြတော့သူကသူတို့ကမျိုးရဲလမ်းကြောင်းနာရောက်ခါနီးကြောင်းဘဝလောက်ကြရင်သူကလည်းဟိုဘက်ကနေထွက်လာတော့သပင်လေးဖိုးရုပ်ဖားရကပိုးကိုရိုးနဲ့ကြောင်းဘဝထွက်လာနင်းဘရပြန်တာလဲမသိကျင်ရမှာနဲ့ရှင်တို့မြင်တဲ့အတိုင်းပဲဆိုတော့စဉ်းစားကြည့်လေရှင်တို့မြင်တဲ့အတိုင်းပဲဆိုသူထွက်လာတာဘရထွက်လာ
ောင်းဆောင်နေရကျောင်းနေရထွက်လာတာကျောင်းနေရထွက်လာတယ်ဆိုတော့ကျောင်းနေရဗောဒါပြောချင်တာ तू อ่ะအမှန်ဘူးကျောင်းရဟိုဘက်ကဒိဋ္ဌိကျောင်းချင်အဲ့ဒီအပေါက်ကဝင်လာတာအဲ့ဒီလိုနေလှုပ်လာပြီးတော့လေလေးလာလေးတော်လေးများတော့ဘက်ကလေးဖောင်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 းပြီးဟန်ဆောင်လာတယ်လေနော်နောက်ဆုံးနော်နေလာစီတဲ့ပုံစံမျိုးနဲ့ तू อ่ะတကက်တရားပွဲကြီးထဲမှာတခါတဲ့ဩတဲ့ရှင်ကြီးကတော့မှရှင်ကတော့ဒီလိုဘိုးတုနဲ့လူတုထဲမှာတရားတွေခေါ်လို့တဲ့ကျမတော့ဒီလိုတွေဖြစ်နေလို့ရှင်ကြောင့်ဖြစ်တဲ့ကိစ္စကိုတဲ့ရှင်ကိုယ်တိုင်မရှင်းနိုင်လို့ရှိရင်တဲ့အကောသလာတို့လိုဘယင်ကြီးတွေဗိမေတာရလိုလိုဟောရင်တော့ပေါ့နော်အနာတပိန်တို့လိုတထေးတွေဝိတာခါတို့လိုတွေကိုတာဝန်လွှဲလိုက်ပေါ့တဲ့အခုတော့သူ့မှာဒုက္ခတွေရောက်နေတယ်ဆိုပြီးတော့အဲ့ဒီလိုမျိုးပြောတော့မြတ်စွာဘုရားပြောတယ်ဟဲ့ဆင်စမနာဒီကိစ္စဟုတ်တယ်မဟုတ်ဘူးဆိုတာနင်းနေငါနဲ့နှစ်ယောက်ပဲသိတယ်တဲ့နော်ဒီကိစ္စမှန်တယ်မမှန်ဘူးဆိုတာနင်းနေငါနဲ့နှစ်ယောက်ပဲသိတယ်တဲ့အဲ့တော့ပြဿနာကစခဲ့တာကနော်အဲအထပေါ်တော့အရှိစစ်ပြောရရင်နင်းနေငါနဲ့နှစ်ယောက်ပဲသိတယ်ဆိုတာက तू လိန်နေတာကိုလိန်နေမှန်သူလည်းသိတယ်လိန်နေတယ်ဆိုတော့မြတ်စွာဘုရားလည်းလိန်မှန်းသိတယ်ဒါတော့ပရိသတ်ကမသိဘူးဒါကြောင့်နင်းနေငါနဲ့နှစ်ယောက်ပဲသိတယ်အဲ့ဒါကနေအဲ့လိုဖြစ်တဲ့အချိန်ခါမှာတရားမင်းကသိလို့နော်နတ်သားလေးယောက်လွတ်ပြီးကကြမှာအခုနပြောလို့ကြွက်ရောင်ဆောင်ပြီးတော့ဗိုက်ထဲလျှို့ဝှက်ထဲထားတဲ့ကျိုးတွေစီးထားတဲ့ကိုအကုန်လုံးကိုက်ချလိုက်လို့ပြုတ်ကြတယ်ဆိုပြီးတော့မပေါ်ရတာကိုနော်ပေါ်ရတော့သူဝင်လာလို့ပြဿနာဆဖြစ်ခဲ့တဲ့လို့ကျန်တဲ့ပရိသတ်တွေကတော့ဟာတခါတည်းရင်တထိတ်တင်းနေဘလို့ဖြစ်မှလဲတကယ်မဟုတ်လေသလားနော်သူကလည်းချောတယ်ဆိုတော့မသိဘူးတမန်လူတွေကတော့ဟုတ်တယ်လို့တို့တွေးကြပြုကြစိတ်တွေပူမဟုတ်ပါစေနဲ့ဆူတောင်းတယ်လို့ဆူတောင်းနော်အဲ့ဒီလိုတွေနဲ့ယင်တထိတ်တဲ့ပွဲကြီးကကြည်ကောင်းနေတာကိုအဲ့ဒီလိုလည်းဖြစ်ရောအတူမှန်လည်းသိရောတခါတည်းသူ့ပုံတရံကပုံမှန်တိုင်းပေါ်လာတဲ့ခါကျတော့မျိုးတွေကလူတွေကသူ့ဆွဲထုတ်နော်အကုန်လုံးဖေးကျောင်းကျောင်းပွားဝါလောက်ရောက်တော့ဖះရှိတော့မလုပ်ပါဘူးဖေးကျောင်းပွားဝါလည်းရောက်တော့လူတွေဆွေတွေနဲ့ထွေးကြနော်တခါတည်းထူးကြပုတ်ကြနဲ့နောက်ညဆော်ဖះကျောင်းနဲ့အော်မြတ်စွာဘုရားမမြင်တော့တဲ့ခါတော်တော်လေးဝေးပြီဆိုတဲ့ခါကျတော့နော်အဲ့ဒီမှာသူလည်းမြေမြူသွားလေရောနော်မြေမြူသွားလေရောပြဿနာကဘာလဲဆိုလို့ရှိရင်သူဆရာကြီးတွေနော်မြတ်စွာဘုရားဘက်ကအောင်မြင်နေတာဖြစ်တဲ့အတွက်မြတ်စွာဘုရားကဘုံတကူတွေကြီးအောင်မြင်ပြီးတော့မှအမှန်တရားနဲ့တက်လာတယ်သစ္စာဓမ္မနဲ့တက်လာတယ်ဆိုတော့အဲ့ဒါတွေကိုအကုန်လုံးလူတွေကနော်အကုန်လုံးအဲ့ဒီဘက်ကိုရောက်ပြီးတော့ဟိုဘက်ကိုခွာပစ်ခဲ့တယ်ဒါတော့သူတို့အဲ့ဒီခွာလိုက်တဲ့အတွက်ကြောင့်သူတို့မှာဒီပြိတ္တတွေရှုံးနော်ဘုရင်လက်လာပါတွေရှုံးအချွေရံတွေရှုံးဒါတော့မိမိတို့ဆုံးရှုံးတာကိုအဲ့ဒါကိုသူတို့ကပြန်ပြီးတော့ဒိဋ္ဌိတွေကမတရားတဲ့နည်းနဲ့လိုချင်လို့စင်စမာနာကိုညာကန်သုံးတာညာကန်သုံးပြီးတော့လုတော့စင်စမာနာလည်းအခုမြေမျိုးလေးပြီးနော်အဲ့ဒီခါမှာမြတ်စွာဘုရားပြောတာနော်ဧကံဓမ္မံဒိဋ္ဌတဧကဓမ္မံဒိဋ္ဌတတခုတည်းသောအတ္တစာတရားအမှန်တရားကိုလစ်လီရှုကြောခိုင်းထားတဲ့သူထက်မတွေ့တဲ့သူအတ္တစာတည်းမရှိတဲ့သူနော်ပြီးတော့မှဝိတ္တနာပရလောကတ္တနောင်တမလုံဘဝမှာဘာဖြစ်မလဲဆိုတော့နောင်တမလုံဘဝမှာကောင်းကျိုးဆုပြဖြစ်လာနေတဲ့နောင်တမလုံဘဝကိုလည်းထက်မတွတ်တော့ဘူးတမလုံဘဝကိုဘေးချိတ်ထားလိုက်တယ်အဲ့ဒီလိုမျိုးတစ္ဆာတရားဘေးဖယ်ထားနောင်တမလုံဘဝကိုနော်မယုံကြည်လက်မခံတော့တဲ့လက်မခံတော့ပဲနဲ့မုတဝါဒတ္တဇန်တုနောလောကကြီးကိုလိမ့်လဲလှဲ့ပြားတဲ့ပုဂ္ဂိုလ်မျိုးဟာတဲ့နတ္ထိပါပံအကာရိယံတဲ့မလုံရဲတဲ့အကုသို့ဘာမှမရှိဘူးတဲ့ကဲကိုမိုးကျော်ပါဗျာမလို့ရဲတာဘာမှမရှိဘူးဆိုတာဘယ်လိုလူမျိုးလဲလိန်တတ်တဲ့လူပါဗျာခမားသိရင်ပြီးရောတော်ပြီအာကောင်မှာအတန်မရှိတော့ဘူးဒါရုခေါ်ဒါရုပါဗျာ